ကချင်ပြည်နယ်မြောက်ပိုင်းကရရုံကချင်လွတ်မြောက်ရေးအဖွဲ့ထိန်းချုပ်ထားတဲ့ဒေသကအိုးအိမ်ဆုံးခွာထွက်ပြေးနေရတဲ့ရွာသားတွေစီလူသားချင်းစာနာမှုအကူအညီတွေကုလသမဂ္ဂကပို့ပေးနိုင်ရေးမြန်မာအစိုးရကသဘောတူလိုက်ပါတယ်။တရင်ဘဘောင်များစွာတိုက်ပွဲတွေပြင်းထန်ဖြစ်ခဲ့တာကိုဆုံးသက်ရေးရည်ရွယ်ပြီးတရုတ်နိုင်ငံကဂျာဝင်စစ်ဆေးပေးတဲ့ဆွေးနွေးပွဲဖြစ်ခဲ့ပြီးတော့နှစ်ရက်
ဒီနေ့ကျွန်တော်တို့ကပြည်သူလူစောက်ထားတဲ့စကမ်းတွေနဲ့ခရီးရန်ဖျားရှိကိုအကြောင်းတွေမှာနေထိုင်ကြရပြီးတော့လူရန်နာတွေပေါ်မိခိုနေကြရတာပါအစိုးရထိန်းချုပ်ထားတဲ့ဒေသတွေစီအခုညီတွေပြေးပို့တာကိုအစိုးရကခွင့်ပြုခဲ့ပေမဲ့ကရင်ထိန်းချုပ်တဲ့ဒေသတွေစီပြေးပို့တာကိုတော့အရင်ကကန့်သတ်ခဲ့ပါတယ်အဲ့ဒီနေရာတွေစီခုလသမဂ္ဂကပြီးခဲ့တဲ့နှစ်ဇူလိုင်လကအခုညီတွေနောက်ဆုံးပြေးပို့န
Maniga, American and Jai, when ye jongeria, Yamaninga, Mudumi gone out the chugu, Nanganjai, when ye tanama, luck and twist on mare, Yamaninga, ye tajalo shadu repede, Makinle, Mazimao, Manilau, Masjona sui rogo, luck and twist on gerava, Nanganjai, when ye be studying town, has on it, the river dream away, Yamaninga, Mudumi gone on the go, twist on gerava, Nanganjai, when ye jongeria, a telodon, Nanganjasa say comedy, ta when you get a chingale, Yamaninga, eki sarima, the dead jojo, Josu song your kid, chibare. ပြီးခဲ့တဲ့နှစ်စက်တင်ဘာလအနယ်ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်အမေရိကန်ပြည်ထောင်စုကိုရောက်ခဲ့တဲ့အချိန်ကလည်းအထက်လွှတ်တော်မှဟောင်းဂျွန်ဂယ်ရီနဲ့အမေရိကန်လွှတ်တော်မှတွေ့ဆုံခဲ့ပါတယ်။မြန်မာနိုင်ငံထဲမှာဂျပန်ဆူဇူကီကားထုတ်လို့ရေလုပ်ငန်းတွေပြန်လည်စတင်တော့မှဖြစ်တဲ့အကြောင်းဂျပန်ဆူဇူကီကုမ္ပဏီကမနေ့ကကြေညာလိုက်ပ
ဒီစားလေးတွေစပြီးထုတ်လုပ်သွားမယ်လို့ပြောပါတယ်။လာစဉ်ထရက်ကအသေးတရာထုတ်လုပ်ဖို့ရည်မှန်းထားတယ်လို့လည်းကုမ္ပဏီရဲ့ပြောရေးဆိုခွင့်ရှိသူကပြောတာပါ။စုစုကြီးကုမ္ပဏီဟာ1996ခုနှစ်ကနေ2018အထိမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံပြီးမြန်မာအစိုးရနဲ့ဖက်ဆက်ထုတ်လုပ်ရေးလုပ်ငန်းတွေလုပ်ခဲ့ပြီးပါတယ်။နောက်ပိုင်းမှာသဘောတူညီကြတဲ့ကန်ထရက်တက်တမ်းပြည့်သွားတဲ့အတွက်ထ
မြန်မာနိုင်ငံရဲ့ဒီမိုကရေစီရဲ့ပြုပြင်ပြောင်းလဲလုပ်ငန်းတွေနဲ့အတူနိုင်ငံခြားကယင်းနှိမ့်နှောင်းမှုတွေလဲအပြည့်အဝဝင်လာပြီလို့ဆူဆူကီကုမ္ပဏီကပြောခွင့်ရတာပြောပါတယ်။ကုမ္ပဏီရဲ့ဝန်ထမ်း90%ရာနှုန်းဟာမြန်မာနိုင်ငံသားတွေကိုခန့်ထားမယ်လို့လည်းပြောပါတယ်။ NDF မျိုးသားဒီမိုကရေစီအင်အားစုပါတီကအမျိုးသားလွှတ်တော်အမတ်ဒေါက်တာတင်ရွှေကိုဟိုတယ်နဲ့ခီးသွားလာရေးဆိုင်ရာဒုတိယဝန်ကြီးအဖြစ်ခန့်အပ်လိုက်တဲ့အကြောင်းမြန်မာအစိုးရကဖေဖော်ဝါရီလ9ရက်နေ့ကကြေညာပါတယ်။မြန်မာအစိုးရသမ္မတဦးသိန်းစိတ်အနေနဲ့အတိုက်ခံပါတီအမတ်တယောက်ကိုအစိုးရအဖွဲ့အတွင်ပထမဆုံးအကြိမ်ဝန်ကြီးအဖွဲ့ဝင်အဖြစ်လက်ခံလိုက်တာဖြစ်ပါတယ်။ဒေါက်တာတင်ရွှေရာရေ
ညီနိုင်တာမျိုးမရှိခဲ့ဘူးလို့ပြောဆိုတာကို AFP သတင်းမှာဖော်ပြထားပါတယ်။ဒီလိုပါတီဝင်တယောက်အစိုးရအဖွဲ့မှပါဝင်လာတဲ့အတွက်အစိုးရပြောသမျှလိုက်နာမဲ့သဘောမျိုးဖြစ်မှာမဟုတ်ဘဲအတိုက်ခံပါတီတစ်ခုအနေနဲ့ပြည်သူတွေလက်မခံတဲ့ကိစ္စတွေကိုဆက်ပြီးဆန့်ကျင်သွားမယ်လို့လည်း NDF ပါတီခေါင်းဆောင်ဦးခင်မောင်ဆွေကပြောပါတယ်။ NDF ပါတီက2010ခုနှစ်ရွေးကောက်ပွဲတွင် NLD ဘူလုံမှုဆောင်အဖွဲ့ဝင်အောင်ဒေါက်တာတန်းကြီးနဲ့ဦးခင်မောင်ဆွေတို့ UCB ရွေးကောက်ပွဲဝင်ဖို့တီးခြားထူထောင်ခဲ့တဲ့ပါတီဖြစ်ပါတယ်။